ဆရာကြီးစကိုင်းဥဖိုးသိင်းဤဂျွန်ယုံမအပိုင်းဆက်ချဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်ဆရာကြီးနှင့်တကွာသောတက်ဆိုင်သူများထံမှခွင့်တောင်းလိုက်ပါရရှင်ဥပဒေစည်းမျဉ်းကိုမလိုက်နာသောပြည်တစားမနှင့်ဘိမွှင်မသည်တိုင်းပြည်လူမျိုးကိုတောင်းပြင်း၍အညွတ်တုံးစေတတ်ပါသည်ဥပဒေစည်းမျဉ်းသဘောကိုစုစမ်းမှပန်းပွင့်စဉ်အခါအဖို့အခမိများတွင်ရစေကမူအခွင့်မပြုရအမြဲကျမ်းမာအောင်စေဝါမိဝဲ၍မိမိကိုယ်ကိုကျမ်းမာစေရန်ဆောင်ရွက်ခြင်းဖြင့်ခொနည်းရတစ်ကြိမ်ဆေးစရာထံမှပြရမည်။မကျမ်းမာမှာချိနေသောသူများကိုအဖို့ကမိမြပင်ရစေကမူအခွင့်မပြုရ။အမြဲလှပအောင်တစားစင်၍ကိုယ်ကိုတနေရမည်။ဥစ္စာစေဝါကိုအိုလာသောခက်မီကြောင့်စုဆောင်ရမည်။နေ့အချိန်တွင်အဖို့ကမိမြပင်ရစေကမူအခွင့်မပြုရ။တညမှာတယောက်သာအခွင့်ပြုရမည်မိမိထံချင်းကပ်လာသောယောက်ျားကိုကျမ်းမာခြင်းရှိမရှိစစ်ဆေးပြီးမှကျမ်းမာသောသူကိုသာအခွင့်ပြုရမည်ဂရိတီရမည်တစ္ဆာရှိရမည်ဥပုပ်မတိုင်မီတစ်နေ့ဥပုပ်နေ့ဥပုပ်အလွန်တစ်နေ့တို့၌အဖို့အခမိမြပင်ရစေကမူဧည့်သည်ကိုလက်မခံရထို့သို့သောဥရိစီမင်းကိုမူမူခင်သည်ညာနာကြောခံအားပြောပြသောအခါညာနာကြောခံသည်ဟုမူခင်သည်တသက်မဲ့မိမိတို့နိုင်ငံသူနိုင်ငံသားကိုမြင့်တင်ကပြောဆိုသည်ဟုယူဆလေသောကြောင့်မယုံသောမျက်နာနှင့်မူမူခင်ကိုပြုံးပြီးမူမူခင်လည်းညာနာကျော်ကောင်၏သဘောကိုရိပ်စားမိခြင်းကြောင့်ဤသို့ဆိုလေသည်ရောဟေကြီးညာနာကျော်ကောင်ရှင်ခီးပန်းအချိန်ကုန်နှင့်ဘာကြောင့်ဤပြည်တော်သို့လာရောက်ပြီသနည်းအချင်းမဤစကားတို့သည်အဖို့တန်တော်လေတကားမြတရံတစင့်မြမကြားစဘူးသောသဘောတူပါတကားယခုပညာရှိကြီးသည်သူပြောမဟုတ်ကိုရီသဘောပင်ဖြစ်ချေသည်စာပွဲသဘင်၌တိုင်းတိုင်းပြည်ပြည်တွင်အယုတ်တမာမထားသောအမျိုးအစားပြည်တစားကျမသည်စကားပြောပါသည်ထိုစာပွဲသဘင်သို့ပြည်မင်းမြန်မိဗျာများနန်းရင်ဝင်ကြီးဝင်ကြီးတို့ပင်တက်ရောက်နားထောင်ခြင်းကိုပညာရှိကြီးများပင်အသိဖြစ်ပါသည်ပေတိုင်းပြည်မှာမြင်ဘူးတွေ့ဘူးကြားဘူးပါတယ်ပြည်တစားမသည်အသေးညံ့စီကမူပြည်တစားမဤစကားဒီကအဖိုးတန်နိုင်ပါသည်မှန်ပါတယ်မှန်ပါတယ်မူမူခင်တို့တိုင်းပြည်မှာဘဝတို့လောက်သမားချင်းသည်အစည်းယုံနေထိုင်ကြ၍ကိုပိုင်စည်းမျဉ်းဥပဒေနေထိုင်ပါသည်ထိုစည်းယုံများ၏ဥပဒေများစည်းမျဉ်းများထိုစည်းယုံများတို့သည်မိမိတို့၏ဘဝတို့များ၏ကျိုးကိုသာလေငှက်ကွက်ပြီးရည်ရွယ်ဖွဲ့စည်းထားခြင်းမဟုတ်ပါ။တိုင်းပြည်လူမျိုး၏အကျိုးကိုရှေ့ရှုကရည်ရွယ်၍ဖွဲ့စည်းထားပါသည်။ထို့ကြောင့်ဤနိုင်ငံတော်သည်စီပင်သာယာဝပြောသောနိုင်ငံကြီးဖြစ်နေပါတော့သည်။ထားပါတော့။နိုင်ငံတော်တစ်ခု၌ကိုကျိုးကိုစည်းပါကိုသာရှေ့ရှုကလောက်ကင်ဆောင်ရွက်နေသောသူတို့များနေလေ။ထို့တိုင်းပြည်နိုင်ငံသည်ပင်မစင်ရခြင်းနှင့်နှိမ့်ချခြင်းဖြစ်နေရပေလိမ့်မည်။နိုင်ငံတော်တစ်ခု၌ဘဝတို့လောက်သမားတို့သည်အစီအယုံပြု၍မိမိတို့၏ကျိုးကိုသာရှေ့ရှုဖွဲ့စည်းထားလေထိုနိုင်ငံသည်အမြဲလောက်ပင်စူညံတောင်းကျမ်းနေ၍အစထော်လွန်နှင့်အောက်မနိုင်စီးမနိုင်ဖြစ်ရတတ်ချေသည်ထိုနိုင်ငံမျိုး၌ဓာတ်ကိုရဲရဲတုံဝင်သောအာဏာရှင်ဘီရင်မျိုးသာလျှင်တန်းပြီးကောင်းစားလာအောင်တတ်နိုင်ကောင်းတတ်နိုင်ပေလိမ့်မည်သို့သောထောင်ထားကြ၍ပြည့်ပြတ်တတ်ပါသည်ကျေးဇူးတူးတင်ပါတယ်ညာနာကြောကောင်အမှုရှိသောပညာရှိအဖွဲ့သည်ကျုံယုံမထံမှနိနောဆွေးနွေးရန်အချိန်ရရှိသည့်ဖြင့်နန်းတော်ကြီး၏ဧည့်သည်တော်များနှင့်တွေ့ဆုံသောခမ်းမကျဲကြီးတွင်နိနောဆွေးနွေးကြလေသည်ထိုဆွေးနွေးပွဲတွင်ဘရောဟိတ်နိုင်ရင်ဝင်ကြီးဖြဲတိုက်တော်ဝင်ကြီးတွဲဝင်ကြီးတို့ပါလေသည်မမေတခင်မမေးပြရစီမမေးနှင့်ကျမဖြေနိုင်မည်မဟုတ်ပါဟုတ်ရူလားတခင်မသဘောရှိသလိုသာမိန်တော်မူပါမေတော်မူပါမိမိသခင်မသည်အလွန်ထင်ရှားကျော်ကျော်သောပညာရှိသူကပေဖြစ်သည့်အတိုင်းဘေမင်းမြတ်ကလည်းအထူးချီးမြှင့်မြှောက်ဆတော်မူပါသည်သို့စဉ်လျက်ဖြင့်တပတ်နွမ်းကိုပေါင်းကမျက်ရည်နေခြင်းကကျွန်တော်မျိုး၌ပြဿနာတစ်ခုဖြစ်ပေါ်နေပါသည်ထိုပြဿနာ၏အလင်းကိုသိပြရစေမိမိသခင်မဩဒီလိုကိုဟုတ်ကဲ့ပညာရှိမင်းညာနာကျော်ကအချင်းရွယ်ရောက်ပြီးသောသူတိုင်းမှာအလုရှိရမည်သို့မဟုတ်စာပေကျမ်းကံလေ့လာလိုက်စားခြင်းကလည်း
အလောက်တစ်ခုဖြစ်၍လိုက်စားကနေရမည်ဟုတ်ပါအလောက်ကံမရှိပဲဘောကြော့အေးအေးနေတော်သူသည်အေးအေးနေသည်ဟုအမြင်အားဖြင့်ဖြစ်တော်လဲ၎င်း၏စိတ်သည်ကအစဉ်ပြန့်လွင့်ကားရှိနေလေသည်တို့ဒီမဟုတ်ဘောကြော့နေသူအချင်းချင်းညနေချင်းဆိုင်နေကြလေလဲအကျိုးမဲ့စကားများနဲ့အချိန်ကိုတုံချင်းမကောင်းသောအကျင့်ကြံတို့သို့တက်ဝင်သွားတတ်ရလေကဤသူမျိုးဖြင့်နိုင်ငံတော်တွင်ရာဇဝတ်မှုများသည်တဖြည်းဖြည်းတိုးတက်လာတတ်ပါသည်ညာနာကျော်ကောင်း၏စည်းကြီးများကအတွင်ရေးမှတ်ကာရှိနေကြလေသည်ထို့ကြောင့်တိုင်းပြည်တစ်ပြည်၌အလုံးမလုံးသောသူတို့သည်အလုံးကြောက်စရာကောင်းလေသည်ထို့ထက်အလုံးမလုံးသောဇယ်ရင့်နေသည့်စီစဉ်ရှင်သည်တာ၍တာ၍ဆုံးညစ်လေသည်ထို့ကြောင့်သူသည်ဝိဇုဒ္ဓဖြင့်ကြောက်စရာကောင်းသည်အဘယ်သူနည်းဟုမူကားဤသို့သည်ထို့သူသည်ဇင်ရခံအင့်နေသည်ဟုအမြင်အားဖြင့်အေးတော်လဲသူဤစိတ်သည်ကအလွန်ပြန့်လွင့်လှောက်ရှားနေုံမျှမကကာမမေထုံစိတ်တို့ရောက်လာလေသည်ထို့သို့သောယောက်ျားများအားဖြင့်လောကတွင်မိမများသည်ဖြတ်စည်းခြင်းများကြ၏ထိုနိုင်ငံသည်တိမ်ဖြင်းသောတဖြည်းဖြည်းတိမ်ဖြင်းလာသောနိုင်ငံဖြစ်သွားရလေသည်မိမများသည်ယောက်ျားအားဖြင့်သာပြက်စီရလေ၏အလွန်အလွန်ဆော့၍ရုပ်သောစိတ်ရှိသည့်မိမဖြစ်စေကမူယောက်ျားမရှိဘဲနှင့်မပြက်နိုင်ပါဟွန်းဘရဟိတ်ကြီးညာနာကျော်ကဂျုံယုံမအကြောင်းကိုဂျုံယုံမပြောပြပါမည်သူတစ်ပါးအကြောင်းကိုဂျုံယုံမဆိုရန်မလိုပါဂျုံယုံမမှတစ်ပါးအားလုံးသောမိမသည်ကောင်း၏အားလုံးသောမိမသည်မြတ်၏ဆိုလာပါကလားဆိုပါသည်ကျုံယုံမ၏ငယ်နံမည်သည်မြအနှစ်ဖြစ်ပါသည်မြအနှစ်သည်အရွယ်ရလိုနည်း14နှစ်အရွယ်မှာပဲယောက်ျားလှလှကလေးကိုကြည်ချင်းသည်မြင်ချင်းသည်ကြည်မြင်၍ပင်အာမရချင်းထိုကတဆင်တက်၍ခွေးဝက်ချက်ငှက်စာကလေးတို့ကလည်းနီးပြသဖြင့်မြအနှစ်သည်ယောက်ျားကလေးမြည်သူနှင့်မဆိုချစ်ချင်းလာသည်ခဲ့ကပြီတခင်မရဲ့ကျန်းလာပါကလားဒါမှပြဿနာဟာပြီမှာမိန်တော်မူပါထိုကများနှစ်ကိုစည်ရသားလင်များသည်တုံတင်ပေးပါသည်ဘယ်လိုတုံတင်ပေးသလဲသူတို့သည်ပေါင်းပေါင်းပန်းပန်းနှင့်တောင်ရထဲမှထင်းခွေကြပြီးတော့ထင်းကိုထန်းထင်းကိုရွက်၍လာကြသည်သူတို့သည်မြက်သည်ဘာကြောင့်အလौသမားကြောင့်သူတို့သည်အလौသမားဖြစ်၍အလौ၌စိတ်ဝင်စားနေသည်ဖြင့်တတိလင်များကဲ့သို့ခိခိနှင့်မရင်နိုင်ရှာပေသူမိမသည်ဇင်ရည်နေသောတတိကတော်ကဲ့သို့ပင်လိမ်ငယ်နေရန်စိတ်မရှိနိုင်ပေ။ထီရောက်လာပါကလားမိမိသခင်မ။တဘာဝတဘောသည်တို့ကလေးယွန်စရာပါ၊ကြောက်လဲကြောက်စရာပါ။ညကြတော့သူတို့ဤအိမ်ကုတ်ဆုပ်ကလေးဤထရန်ကျိုးတဲကြမှညနဲ့သည်ကြည်ချင်း၍တိတ်တဆိတ်ချောင်းချီသည်။ကြံကြံပန်ပန်ပညာသင်ပုံ။လင်များနှယောက်သည်တောင်ရထဲ၌နှက်ပြန်အလုစခန်းအတွက်ပြောနေကြလေသည်။မိုးကြသောစူးထိုး၍တစ်စီများထိုးထည့်ရန်မျိုးစီအတွက်သူတို့တိုင်ပင်နေကြသည်မင်းကြီးလင်မြကဲ့သို့ဟိုသူမှဖြင့်ကြီးကောင်ကြီးမားဟုတာချင်းတီချင်းကိုမပြုတ်နိုင်ရှာပဲသူတို့လင်မြသည်အိပ်ပျော်သွားကြပြီမြအနှစ်ကလေးပညာတက်စာပြုတ်သည်နှက်ပြန်သောရေခက်သည်ထင်းခွက်သည်မင်းကလေးတံမဲထင်းပေါက်အိမ်လုံးတို့သည်အံ့အားသင့်နေကြသည်မြအနှစ်သည်မိဘကြောင့်ကိုဝင်သည်အဖေနှင့်အမေချိုးဖို့ရေခက်သည်ဤကားကုသိုလ်ကိုလိုချင်၍မဟုတ်လင်းလိုချင်သောစိတ်တနည်းယောက်ျားကလေးများနှင့်ကစားချင်သောစိတ်ပေါ်မလာအောင်စတင်ကအလုပ်လုပ်ခြင်းဖြစ်သည်အိမ်စိုးမှသည်အလွန်အံ့ဩနေပါသည်ထိုကားကစား၍ဝါဖန်ဝါကျိတ်ဘိုင်းလိတ်ချင်းငင်းစသဖြင့်အလုံများဖြင့်သာပျော်နေသည်မြအနေကလေးအမြဲနေတိုင်းလောက်ပင်အလုံနှင့်ပျော်နေတော့သဖြင့်ယောက်ျားကလေးနှင့်စော့ချင်သောစိတ်သည်မိမြအနှစ်ကိုမတက်နိုင်တော့ပေအချိန်အရွယ်ရောက်၍အသက်18နှစ်အရွယ်ရှိသောအခါသာလဝတီပြည်ကမင်းသားမင်းသမီးတို့နှင့်တက္ကသိုလ်တို့လိုက်ပါသွားပါသည်တက္ကသိုလ်တို့ရောက်ဆောင်မှမြင်တိုင်းသောတက္ကသိုလ်ပေါင်းတို့သည်မြအနှစ်မျက်စိနှာချောလှ၍ချစ်ကြိုက်စရာကောင်းနေပေတော့ပြီသို့သောစာသင်ရသည်ကစားရသည်အထက်ပညာသင်ရသည်ဤသည်ကလုံမလေးတို့၏အလောက်တစ်ခုဖြစ်နေ၍စားကြရခြင်းကစားရမောခြင်းပညာသင်ရခြင်းဆရာများကငောက်ခြင်းတို့ကြောင့်မြအနှစ်၏လင်လိုခြင်းသောစိတ်သည်
ဆိုင်ငယ်နေလေတော်ပြီမြားနဲ့ဒီရှတရာပညာလက္ခဏာပညာတို့ကိုသိမိတော့အခါမြားအနှစ်ဆိုတော့တချွတ်သမီးကောင်းပါကလေးဒီကြီးတော့အခါမိမအမြင့်စားပြည့်ရဲ့အနေဆုံးလင်းလေးရောက်နေပြောဝါနေမိမိန်ကလေးဖြစ်ကြောင်းကိုသိရတော့ပြီမြားနဲ့ရှိတော့ပြီဟဲပတိတတ်တိတ်စိတ်ဟဲရုပ်လက္ခဏာဟဲမွေးစားတာတင်းတို့ကိုငါလောင်တော့ပြီ အလုံးနှင့်စာပေကျမ်းကတက်ပညာတို့၏အောက်ဆိုးခြင်းကိုခံတော်သူတို့သည်မကောင်းသောအကျင့်ကိုတောက်ပြင်နိုင်တတ်ပါသည်။ဇိမ်မီရဲ့လုံနှင့်စီစဉ်ကိုကြောက်ဇိမ်ရဲ့တော်စီစဉ်ကိုမကြောက်တော့မေတုံသမားကလေးဖြစ်နေကာမဂုံကျုံဖြစ်မီကာမဂုံမေတုံကိုဇိမ်နှင့်စီစဉ်သည်အမြဲဖိတ်ခေါ်နေသည်။ထိုမေတုံမောင်မေတို့သည်လင်လောကကိုညစ်ပတ်ရှုပ်ထွေးပွေလီစေတော်တကား မြားနေသည်ကာမဂုံစိတ်ကိုအလုံးနှင့်မောင်း၍ပြစ်ထားလိုက်သည်တက္ကသိုလ်၌ဂျေဇုတော်ရှင်ဆရာတော်ဘုရားကမြားနှစ်ကိုလေမပေးစားလိုက်ရသဖြင့်အပြစ်ဆိုသည်မွေးသမီးခင်ဂျေဇုရှင်သည်အိမ်ရှိမင်းနှင့်လေမပေးစားရခြင်းကြောင့်ကျုံယုံမဟုအမိသက်ဘွဲ့တက်ကအိမ်ပမောင်းထုတ်လိုက်တော်သည်ကျုံယုံပါသည်ငါ၌ကာမမေထုံစိတ်ဝင်၍ထိုပြုမှုကိုတက်ကြွသောငါသည်ညဉ့်ညံတော်မီတကားဟုတည်တော်ကြောင့် မဲမဲတခင်မဲမဲတခင်မမတခင်ဟုနှုတ်မဆိတ်ကြပါပဲလျက်တောင်ရလုံးမကလေးကဲ့သို့မျက်ရိပ်သည်ပေါင်းတင်သည်စာပေပြုသည်ချီဆွဲသည်ချီချသည်တခါတည်းရံရက်ကန်းရံနေသည်ပရောဟိတ်ကြီးညာနာကျော်ကောင်ပြဒနာပြေပါဗလားတို့စကားဝဲရှိအလုံးသောသူတို့သည်အလွန်နှစ်ချိုက်ကြ၍ညာနာကျော်ကောင်သည်မိမိ၏တန်ပြေအတွက်အလွန်စိတ်ပြည့်ခြင်းဖြစ်နေလေတော့သည် လောကနိုင်အတက်ပညာရှိသည်အတက်ပညာအပြင်ဘုံတကူရှိသည်ထွတ်မြတ်သည်ဘဝကကုသိုလ်ကံကြောင့်ဘုံတကူရှိသည်ကြီးသည်ထွတ်မြတ်သည်ဟုလူတို့တွင်ရှိလေ၏ထို့သောရှိရာတွင်ကာမဂုံကိုအလိုရှိခြင်းမှငြိမ့်တတ်နိုင်သောမဖြတ်တောက်နိုင်သောကာမဘုံသားတို့၌ရောက်ကြသည်အတက်ပညာကြီးကျယ်၍ဉာဏ်ကြီးတော်၎င်းဘုံတကူရှိသောကြီးတော်၎င်း ကံကုံစည်းစိမ်ကိုမင်းဆက်ခြင်းဖြင့်တင့်တယ်ခံရပေသည်မိမတို့၌တော်ကအတက်ပညာကြီးကျယ်၍ဉာဏ်ရှိသောကြောင့်ဘုံတကူရှိသောကြောင့်တင့်တယ်ခံရ၍တရားပွဲရှိနိုင်ပါမလားယောက်ျားသည်အမြင့်မြတ်သို့ရောက်၍မိမိအလိုရှိသောကျင့်ရာကိုယူပြီးလင်မောင်မမိတ်တဲ့ချံရံတို့နှင့်ရှိခြင်းသည်တင့်တယ်ပိတကယ်သို့မိမသည်အမြင့်မြတ်သို့ရောက်၍မိမိချစ်ခင်နှင့်သက်သောကျင့်ဘက်တော်ကိုယူပြီးလင်အမှုလုပ်လူလင်မျိုးအချံရ
phiền, ở xí tà bó gù xin ra dì tò, gàm gòng xí dì nài tà bó xì tà lù, mây xè nì chín phiền, trên trẻ nài bà mà lá. Yào chá nì mây mà gà tà bó wà tà biu dì phiền nì lì bì, trái xàn đô gù xin ra dì xì tò. Tà tàng tò, nà mà yì nào nài nà thị đô dì, trái yô yô nì lại bà gà xì chà lì dì. Wà gàng trò tà lì lào nài, khuế bà yì nào truyền khuế thị đô dì, trái yô yô nì ốc ốc chà chà, xù yì lại bà nì chà dì. ละกาวนูดีละกาวนูปูนายติ่นเตไต่ใหญ่ตีหูโซจินตัวเจ้าโซเตสีกามูละกาวเกตุลูจินเพียยาตะลอจอยงมาดีกาละกาวอีแตเปญญาญเปญญาอาภิญไต่ไต่ปิปิปาเป็นจอจากาชิเนเลดีตาลาบรีปีไนแลเมเมอเมอมะตะเคมะอะเชมะหูตันตุปีดาโจกาอากูกาฉิเคเนตะดีเป้มะปัญญาชิเตียเพ่เนเวดี ၎င်းသည်ဘီယမတဘာကဲ့သို့ဆိုခြင်းသောဆိုစရာသဘောနှင့်နိုင်ငံတော်တွင်လှည့်လည်ကဆောင်ရွက်လောက်ကာယနိုင်အချံရမိမမများအမှုရန်လူလင်များတို့သည်ပါရှိလေသည်ဤသည်တင့်တယ်သလောတင့်တယ်စီကမူ၎င်းကိုကြုံရုံးမှသည်တာယာနိုင်ပါမည်လောယတိပညာရှိရပိုက်ပညာရှိတို့ကမူဟင်းသာသည်ဂျာဘူးဂျာဆွဲဟင်းရန်ဘူးစသည်တို့နှင့်ပြည့်စုံသောအင်းရှိမှ ကျွဲသည်ညွန့်ရှိမှမိမသည်လင်းရှိမှယသိပြပိုက်သည်တရားရှိမှမွေလျော်သည်တနည်းတုံပျော်ပါနေသည်ဟုဆိုဤယခုကတော့ရွာကလေးတရွာ၌ကျုံယုံမှသည်ရောက်နေသည်ကြေးရွာသားများနှင့်ရောနှောကအလုံးလုံးနေသည်တခါတည်းအမျိုးသမီးများနှင့်ကိုလက်လှူရှာကစားနေသည်ကြေးရွာတရွာနှင့်တရွာလမ်းဖောက်ခြင်းတစ်တော့ပြုစုခြင်း ဆေမြောင်းများတို့ကိုပြုပြင်ခြင်းခိုင်လုံအောင်ဆောင်ရွက်ခြင်းတို့ကိုပြုလုပ်နေသည်ကျုံယုံမှမှာလူဟုသောလင်းမရှိအလောက်အကန့်အတတ်ပညာဉာဏ်ဤဟုသောလင်းရှိသည်
周林林没了表白月，干嘛把给西人物看有的？对呀，大家，路人们啊，啥被点赞呀？钱，路人路来路人们啥被点秒些钱？啊，这边呀，是月的保底呀，够拿来些钱。那俺那以前大呀月，那张现在张啥，密密麻麻片普通加些钱了撇的，抽的薄片就有妈妈。大的迷你马里猫阿哥阿妈啥的都喜欢，大的喵喵猫阿婆阿妹阿喵们撇家里的，就有妈的真的呢，全都妈喵的，男的嘞男追男卡约的来的，就那个大的米水牛给买到毛手马鸡男撇的，就毛手马鸡价格价格万欧元，从北京塞北京塞到九百给三米个九百一。抽的包裹，录的包裹，这一大路个就有嘛阿片，哪来他家的？那俺奶奶抽的包的纪念衣，抽那俺着的白罗尼么嘞？就有嘛的抽到老街那些，六零表那要的腊月猪炒家的，就有嘛的一头手艺。明个喇叭，他家把毛奴把给啥嘞？虽然那几个阿片片来着木言腊月炒他也把嘞片，哦，毛个里头个啥啥最家王嘿？妈妈别也帮我着，要来呀嘛，就拿牛肉来帮煮茶杯，啥高呢？老老开杯吧，杯片，好着。妹妹在吗？妈妈别嘞，胡说个，找到妈个里头的一家来一，好大杯个，妈个里头个嘞。妈妈别个，只拿牛肉个，别胡这么表演，下片嘛吧片。高妹，那边你那个阿妹，妈妈也昂边个没，可没让呢，没让别成真来家吧。慢了吧，别！就有妈的，给你当么工作，明个来批阅，干么工作，明天再拍，是吧么啦？因为刚是新鲜批阅，没充的包裹，明天再拍，你吧么啦？一滴多一票木卡，就有妈一刚工看啥钱，没充木票钱，米亚的咯，没充一的包那个帮婆米外钱的，就有妈的被明明一奶奶你拉开来。我要看啥嘞呀？被明明嘞，伊都被闹木嘞。那米罗，马拉又比个高文明，阿木比比罗，他们那面要喇叭嘞。那片奶诺基爱罗上嘛，最松啊，江西的个，别从南岗马片。那米罗家对个，别慢看米拉个，阿大面牛那边，别的米罗周围拉你上马片。马拉又比马高文明的。中央妈一拿到那把，阿妈眼里要你要来，赶把路摊家吧。喵喵耶，这批妈妈拉比表你下来了，业绩还免努呀哇吧。妈拉又比妈嘞，业绩比免努吧嘞。乌龙呢，托布龙那个，乌布上比乌爷呢嘛奶奶吧嘞。把路伢呢不着啥，这把伊妈有家吧。阿妹呢陪着过来，对家也嘛抱，问他吧嘞。那天的那就有妈的一朵莲，被爱的罗少奶在家过手里。妈拉又比个把张哥领了木吧，就妈个是个乌蛋来把欧美。妈拉又比一些面不如谁家的，一切没变，路途再远，虽然看过见啥的都个表里到来，都爱那个傻逼脸，一些面的有脸皮乎，是个包拉拉不好啦，好吧嘞。没妙过，别都讲妙，乌昂天长的嘛的嘞，爸也应该有家吧，表着没做嘛子耶，该吧，一些面不如谁大爷撇帮过，人家是妙拿来昂没弄木吧，阿龙哥外个罗巴嘞，别没妙呢，没表着过嘞，乌呢生呢个罗巴嘞，爸也给三十吧，这把路嘞拿长钱嘛嘞，马拉右边一些面那不如谁大的，一切没别单位个月少你多嘞。帮着们打了，你阿亲加油多卡，一些米皮啊那把趁来，外面表姐为几个表演的那把的，多加入面一加比脸，得弄到坡都这比脸十多表白，一多年多些了喇叭比，大白了。路对面咱们看麦这个热大那面比脸，那些嘛不是嘛，十九路，人过来都要车，很难是不急。十八级上门岗，学没有多大个嘛，没那把呗，七八嘞，所以嘛嘞，哦，没如谁家说的，这看伢个大也有那把嘞，奶奶钱的卡嘛，俺些罗什么个差别，
တကယ်ချစ်နေဆွဲရပါမောင်။နောင်ပြစ်ခါရှောင်းခွာကမဲတီမှာပဲဆိုရည်လဲတချင်းဆိုနေပါတယ်။ဒေဗီဒေဗီလို့လဲညီတော်ကရှိနေပါတယ်။ဘာသည်လျှို့ဝှက်နေနေသောအကြောင်းကိုစိတ်ဖောက်ပြန်သောသူဤကတော့အဖြစ်မခံနိုင်သောကျုံယုံမှဖြေဆိုပါတော့မည်။လူစုကတိတ်နေ၏။ဟဲ့ကျုံယုံမအလားချောကလေးဗရဏီသွေးကိုတယောက်မဟုတ်နှစ်ယောက်တောင်တော်ကောက်ကမြောက်စနိုင်မှသည်ဟုမြောက်စသောအင်းရှင်မင်းမှုသူစိတ်တာသည်အင်းရှင်မိဖုရားနှစ်ပါးနှင့်အမျိုးမျိုးသောကာမမေထုံမှုကိုပျော်မွေ့ကစံစားခံစားနေလေတော့ပြီမှန်ပါသည်တဘောကာမမေထုံတဘောကိုအကြောင်းရင်းပြု၍အိမ်တော်ပြုနေသောယောက်ျားသည်ယူနေတော်သူဖြစ်၏၎င်းသည်အိန္ဒိယမဲ့အောင်သော၎င်းသုံးမြအောင်သော၎င်းဖောက်ပြန်၍နောက်လာတတ်၏ထိုယောဂာနှင့်အသက်ခန္ဓာကိုကင်းကွာရတတ်သည်မုဒုစိတ်တာသည်တနေ့သောအခါဘောဘာများနှင့်တောကစားထွက်သွားလေ၏၎င်းတို့သည်တောထဲနှက်ကောင်၌ဥโจလဲ၍တကောင်နှင်းနေသောဆက်ကိုတွေ့လေပြီထိုကဆက်သည်လူကိုကြောက်၍အာတုံကပြေးလေတော့သည်နေပါဦးမြစကားဖြတ်တယ်လဲမဆိုအောင်နဲ့ဘာကြောင့်ဒီဆက်ကတောနေတယ်မှာတကောင်နှင်းနေရပါသလဲဟောဒီလိုလားဆက်ချုံတို့သည်သွေးအားတုပ်အားကိုအလွန်ထက်သန်စေသည့်အပြင်စိတ်လည်းအလွန်စိတ်မာသည်ထို့ကြောင့်ဥโจကလည်းဂျုံနုပေါက်သောဆက်မှဂျုံနုကိုအခြားဆက်များကဝိုင်းပြီးကိုက်ဖယ်စားကြသဖြင့်တောထဲတွင်တကောင်နှင့်နေရရှာပါသည်မုဒုစိတ်တာနှင့်၎င်း၏နောက်ပါတို့သည်ထိုဆက်ကိုမြင်းနှင့်ဝိုင်းပတ်ခါလိုက်ကြရာမုဒုစိတ်တာသည်ဆက်ကိုမျက်ခြေမပြောင်းလိုက်သဖြင့်တောနှင့်ထဲသို့ရောင်ဝဲမသည့်ရောက်သွားလေရာဆက်သည်ပျောက်လေတော့သည်မုရုစိတ်တာဤမြင်းသည်လည်းရင်ခွဲ၍တည်လေတော့ပြီထိုကမုရုစိတ်တာသည်တတိယသဖြင့်တန်းတာကရင်ခွဲလဲဟုတပန်းတစကိုအသွတ်တက်၍ပြောနေလေ၏မုရုစိတ်တာသည်ဆက်ချုံမှုကိုကာမမေထုံအတွက်အားစည်းစရာများကရှောက်ထားမှုသည့်အတိုင်းအလိုရှိသည်ဖြင့်ဂျိုလဲသောဆက်ကိုလိုက်ရှာလေရာအဖော်များနှင့်ကွဲ၍တောထဲတွင်တယောက်တည်းရောက်မိရောက်ရာတွားရလေတော့သည်ကာမမေထုံကိုအလွန်အနှစ်နှင့်ပြည့်စုံသောအရသာဟုတတ်မဲ့သောသူတို့သည်မယားများစွာယူတတ်ကြ၏ကာမအားစီကိုလိုရှိကြ၏ထို့သောအလိုရှိခြင်းသည်ဘေးကြီးတစ်ခုဟုမုဒုစိတ်တာသည်တာရကပြလေတော့ပြီမုဒုစိတ်တာသည်တရားဟုထဲတောထဲတွင်ခြေဦးလှဲ့ရာသွားရာတစ်ခုသောဆန်းချောင်းအနီး၌ဘေကူးမြတိုးကသွားရင်မရပဲမျက်စိလဲပြီးတကယ်သို့တဝဲလဲလဲဖြစ်နေရှာတော့သည်ထိုကောင်မှုသူစိတ်တာသည်ငါဘယ်ကိုရောက်နေသလဲဟုမြည်တမ်းမိတော့ပြီထိုကတစ်ပင်ပေါ်မှငါကိုဘယ်ရောက်နေသလဲဟုလင်းမီဆွဲသည်မိသည်ကိုတောတဘာဝမကျွမ်းကျင်သဖြင့်မှုသူစိတ်တာသည်တာ၍တုံလှုပ်လေတော့သည်ထို့တူမြေပေါ်တနေရာမှငါဘယ်ကိုရောက်နေသလဲဟုသောတိခွေချဲ၏အတန်းကပေါ်လာပြန်၏မှုသူစိတ်တာ၏စိတ်သည်တာ၍တုံလှုပ်လေတော့ပြီလက်တွင်ဆွဲကင်ထားသောလှံတို့သည်လွတ်ကြလေပြီထိုကိုယ်သတိရာတိုင်းဟင်းလှံပြောက်သွားပြီဟုဟင်းလှံပြောက်သွားပြီဟုမိတန်းလေတော့သည်ထိုတွင်မုဒုစိတ်တာ၏မျက်စီတို့သည်ပြာနောက်လာလေတော့ပြီမုဒုစိတ်တာသည်ဘဲကိုမှမသွားနိုင်တော့ပဲတရစ်ပတ်ပတ်နှင့်ထိုနေရာတွင်ပင်လဲရပေတော့မည်ထိုတကနာ၌လှံမကိုကင်ကာမြင်းစည်း၍မိမ့်ပါတယောက်သည်ရောက်လာပြီ၎င်း၏နောက်မှနောက်ပါများလည်းပါရမည်ထိုမိမ့်ပါသည်သောမွန်ခေါင်အမိရှိသောတောင်ပိုင်းပြည်မှကလေးဖြစ်သည်၎င်း၏ကိုမှလှပသောမြင်းစည်းအဝတ်စိန်ကိုဝတ်ဆင်ထားသည်ထိုတောင်ပိုင်းပြည်မှကလေးသည်နောက်ပါများနှင့်အပြင်းပြင်းအမဲလိုက်လာရာမုဒုစိတ်တာကိုတွေ့လေသောမုဒုစိတ်တာသည်ကြောက်အားကြီးကမှုန်းနေသဖြင့်မျက်စီများပြားနေသည့်အချိန်သောမွန်ခေါင်ကိုမမြင်မိပေတတိလည်းကင်းလူမတက်ဖြစ်နေလေပြီသောမွန်ခေါင်သည်တရစ်ပတ်ပတ်နှင့်လှည့်လည်နေသောမုဒုစိတ်တာကိုမြင်လက်တော့ဟင်ဒီလူကိုဇပကြီးညှို့နေမိပါကလားဟုသိလေပြီညှို့နေထောက်ပြီးတော့ကုန်းနေသောဇပကြီးမွေကြီးကိုလည်းမြင်တော့ပြီသောမွန်ကောင်သည်မုဒုစိတ်တာကိုကယ်လိုလေပြီမုဒုစိတ်တာသည်မကြမီဇပကြီးမွေကြီး၏ပိုင်အောင်၌လဲ၍ဇပကြီးမွေကြီး၏ရစ်ပတ်ကတတ်ချင်းကိုခံရတော့ပြီဟုသိ၏သူမသည်ဇပကြီးမွေကြီးကိုတတ်ပြီးမှကယ်နိုင်တတ်တတ်ဟုထင်တော့လေစပကြီးမွေကြီးကိုနတ်မွေးဟုယူဆထားသဖြင့်မတတ်ဝင်ချင်းထိုနောက်သောမွန်ခေါင်သည်တတိယ၍ရက်တံပြီးသော၎င်း၏ဘိုးကြီးခွန်ရောင်အားဤသူကိုကယ်လိုက်ပါဟုဆို၏
模样嘞，母猪身上一脑都大牙背到，咪咪一眼睛长大呢，切牙个只切个漂亮呀。十八斤母鸡一就在地边缘，十八斤母鸡的小个呢偏大背嘞，越小个大里着的，母猪身上嘞切切，那地牙拉里着背，就讲。看样的一度表来，一定个十八斤没牛叉嘞，一定得着么了？俺老娘对了他多么远，一定个十八斤没个牛肉麻呗。这组土的麻嘞边和母猪谁打的手来刀？一定把张这个腰里的嘞和看样个十一所以，就看十九路爆炸个十来人表大的片腰来也张表表来的，就将十九路沿过来的腰车。人家十八级，十八级副站大哥，杨元那边的街道，不如谁家的表里罗比哦，第六个，别人是面的，这个面来麻烦的个，妈妈，妈妈爸爸，没有妈妈没面也，身边没那么不热闹。上门看个，该不急看呀，别没说个，也给到张姐那看过，来看伊，拿来做啊，图片给伊嘞。年纪个偏年少，来讲伊长度大了的，看样个母猪身上个靠上大了伊，母猪身上的看样伊脑都来把牙月，当晚边买伊难找的尼亚人，真就得把片查了的，这多年都也瞄到那一牙准，母猪身上长准，双毛康的要来伊，就看双毛康嘛，来讲伊从现在阿为么把这。母猪身上的一个龙虎蛋呀，当上那的米边贝拉和阿美尼汉西亚米，巴掌嘞。双毛康的当晚边马索的在，阿龙阿龙面的包内的瓜沙沙拉巴尼亚米，头家母猪身上的双毛康个塞尼亚米，好个。双毛康嘞，他不也一头没贝来米，一点的怕嘞。头家母猪身上的，见到的个。马拉油皮个一些面大和表皮里面，卤的包的包外里要撇着的个，就用马表皮米。好个，双木刚个阿点个，马拉油皮都皮大面里长呀，里在的软面以两度偏薄白米，阿点白里偏么来和母乳生长阿没多卡，干么个阿有那硬硬正硬臭里的母乳生长的，里边都么偏卤长个表皮白里面。周家双毛刚刚把账来和美丽呀，母猪谁打的？美美个嘞，双毛刚刚拉到账么变六万户，要加入伊六多的包片表白来米。双毛刚刚美马肉的娃娃在，拿到阿片美美个拉的户收到，抽收到独一的包头，六表撇开到表的，这外把多的的在，母猪谁打一撇个艰难的片。表示新年，巴瑞哈拉的来户拉帮个美面变白来米，母猪个等正月刚龙拉娃的户表白着米，地查娃嘞。哎着双毛刚刚哦，拉拉那边么变金牙布了，表正正个嘞呢，大个么碰面表来呀。你把我的看嘛，第六表来路巴掌数奶妈的嘞。哦，大个美中这个那个大西臭姐姐么是到美马路也得把娃抢了。苏巴的好个，母猪谁家个七六八户手里呀？双毛刚的哦，一定还变大把个呗。水牛罗达苏拉当，一阵七给三的不得比，就是也讲你的哈。水牛罗达苏拉眉毛面个第六七七比，别别查拉的个面子，不然黑眼睛、白睛、面子、手机的七七比，别查拉的来内蒙跑步。哎呦，水牛罗达个嘛，七的不得比，用枪跑的。没那把个白路，熊帮路，苏来白来米，得看嘛，苏爸爸，不要黑无人机，买机苏来我咯，不要买么天嘛，查理呀，水牛肉嘛你路，水牛肉咱们好不啦，水牛肉大哥嘛苏干嘛，没那也，你自家的嘛把你那呗，就用嘛个钱财，你那那也这么薄，呵呵，这个一模家里，该啥着么吧。这个要加入的娃娃保险，母猪谁打的？每一家个不离地的保险，第六没有人来来个呗。三公米里的保险么查完呢？到来把咯，这边得看来嘛嘞。第六张拉的边马个里也带过看一下哈。这地名啦是喇叭嘞，表表记得问吧嘞，是咯。双毛个嘞，大张陪你边境的嘞，边部被买了米拉保，是呀。
ဟုတ်လို့စိတ်တာဒီမြေကြီးကြလျက်ဒီလိုအကုန်လုံးဘာမှမကြမ်းလှချောသူကိုတွေ့ပါလျက်ကနေပြန်ရချင်းဟာတည်တာနဲ့ပါချတယ်လေမချစ်တဲ့အတူတူတက်လိုက်ပါတော့တရားတာမင်္ဂလာရှိပါတယ်တက်ပါလို့မင်းသားပြီပြီညုလေတော့ဟန်တကားနောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်မတို့တာပါ